မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်အောက်တိုဘာလ29ရက်နေ့ညပိုင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းများကိုကျွန်တော်မင်းယူကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဦးစွာနိုင်ငံတကာအတိုင်းဝန်အနေဖြင့်စေအုပ်စုထံသို့လက်နက်ခဲယံလေရင်စီနှင့်ငွေကြေးအထောက်ပံ့များစီးဆင်းနေခြင်းအားချက်ချင်းရပ်တန့်ရန်ညှိနှိုင်းပူးပေါင်းဆောင်ရွက်ဖို့တာမတ်ကြီးဦးကျော်မိုးထွန်းတိုက်တွန်းတဲ့သတင်းကိုတင်ပြပေးပါမယ်ကုလသမဂ္ဂလုံခြုံရေးကောင်စီတွင် Women Peace and Security, Women Building Peace in a Changing Environment ခေါင်းစဉ်ဖြင့်တကားဖွင့်အစည်းအဝေး၌ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ်းကြီးဦးကျော်မိုးထွန်းကအခုလိုတိုက်တွန်းပြောကြားခဲ့ပါတယ်။နိုင်ငံတကာအတိုင်းအဝန်အနေဖြင့်စေအုပ်စုထံသို့လက်နက်ခဲယံလေရင်စီနှင့်ငွေကြေးအထောက်ပံ့များစီးဆင်းနေခြင်းအားချက်ချင်းရပ်တန့်ရန်ညှိနှိုင်းပူးပေါင်းဆောင်ရွက်ရမည်ဖြစ်ကြောင်းမိမိတို့ဘက်မှလည်းအမျိုးသားညီညွတ်ရေးအစိုးရတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများနှင့်အရက်ဖတ်လူမှုအဖွဲ့အစည်းများအနေဖြင့်ပြည်တွင်းပြည်ပ၌အမျိုးသမီးများဥဆောင်လျက်ရှိသောအဖွဲ့များပြည်သူများနှင့်အတူတကွရပ်တည်ကာစစ်အာဏာရှင်စနစ်ချုပ်ငြင်းရေးနှင့် Federal Democracy စနစ်ပေါ်ထွန်းလာရေးတို့ကိုလက်တွဲညီညီဆောင်ရွက်သွားမည်ဖြစ်ကြောင်းတမ်းအမတ်ကြီးကပြောပါသည်။ထို့အပြင်၄နှစ်ဟူသောကာလမှာအလွန်ကြာမြင့်နေပြီဖြစ်၍အချိန်သည်လဲဆောင်ဆိုင်၍မနေကြောင်းမြန်မာပြည်သူများအနေဖြင့်၎င်းတို့၏အသက်အိုးအိမ်များကိုမလိုအပ်ပါဘဲစွန့်လွတ်အနစ်နာခံနေရကြောင်းတမ်းအမတ်ကြီးကထပ်လောင်းပြောကြားခဲ့ပါတယ်ခင်ဗျာဒုတိယသတင်းအနေဖြင့်တော်လှန်ရေးမြန်မြန်အောင်မြင်ဖို့စစ်ရေးတိုက်ပွဲများနှင့်အတူလူထုတိုက်ပွဲလူထုအုံကြွမှုအထွေထွေအာဏာပီဆံရေးလှုပ်ရှားမှုများကိုဟန်ချက်ညီညီပေါ်ဆောင်နိုင်ဖို့အထူးလိုအပ်တယ်လို့ဆိုတဲ့သတင်းကိုတင်ပြပေးပါမယ်တော်လည်းမြန်မြန်အောင်မြင်ဖို့စစ်ရေးတိုက်ပွဲများနဲ့အတူလူတို့တိုက်ပွဲလူတို့အုံကြွမှုအထွေထွေအာဏာပီဆံရေးလှုပ်ရှားမှုများကိုဟန်ချက်ညီညီဖော်ဆောင်နိုင်ဖို့အထူးလိုအပ်တယ်လို့မန္တလေးလူတို့တပိတ်ခေါင်းဆောင်ဒေါက်တာတေဇာဆန်းကအော်တိုဘာလနောက်ဆုံးပတ်မှာဆိုရှယ်မီဒီယာမှာတဆင့်ပြောပါတယ်ကျွန်တော်တို့အညာမြေမြို့ရွှေမန်းဟာပြည်သူ့ຫນွေဦးတော်လှန်ရေးခရီးချမ်းကြီးမှာမြို့သူမြို့သားတွေရဲ့စူးစီးညီညွတ်အားနဲ့အတူမယိုင်မလဲခိုင်မြဲစွာချီတက်နေကြပါတယ်ကျွန်တော်လဲအရေးတော်ပုံတပ်သားတအုပ်အနေနဲ့မြို့လူတို့နဲ့အတူလူတို့တိုက်ပွဲတွေပေါ်ဆောင်နေပါတယ်ဒီနေရာမှာကျွန်တော်တို့တော်လန်ရေးကြီးအမြန်ဆုံးအောင်ပွဲဆင်နိုင်ဖို့အရေးအထူးအရေးကြီးတာတစ်ခုကိုအလေးနက်တင်ပြပြောဆိုလိုပါတယ်ဒီပွဲကိုစောစောတိမ့်နိုင်ဖို့ဆိုရင်စစ်ရေးတိုက်ပွဲများနဲ့အတူလူတို့တိုက်ပွဲလူတို့အုံကြွမှုအထွေထွေအာဏာပီဆံရေးလှုပ်ရှားမှုများကိုဟန်ချက်ညီညီပေါ်ဆောင်နိုင်ဖို့အထူးလိုအပ်ပါတယ်လို့ပြောပါတယ်ရွေးဦးတော်လန်ရေးကိုစစ်ရေးနဲ့အတူလူထုတရက်လုံးပါဝင်ဆင်နွှဲနိုင်တဲ့လူထုတိုက်ပွဲလူထုအုံကြွလှုပ်ရှားမှုကြီးတွေကိုအချိန်တိုးမြင့်ဖော်ဆောင်ကြဖို့ဒေါက်တာတေဇာဆန်းကထပ်လောင်းတိုက်တွန်းပြောပါတယ်ခင်ဗျာဆက်လက်ပြီးလေကြောင်းတိုက်ခိုက်မှုတွေရော့ကျသွားဖို့ Airbus ကုမ္ပဏီကိုဖိအားပေးတိုက်တွန်းကြမယ်အွန်လိုင်းဓာတ်ပုံကမ်ပိန်းစတင်တဲ့သတင်းကိုတင်ပြပေးပါမယ်လေကြောင်းတိုက်ခိုက်မှုတွေရော့ကျသွားဖို့ Airbus ကုမ္ပဏီကိုဖိအားပေးတိုက်တွန်းကြမယ်အွန်လိုင်းဓာတ်ပုံကမ်ပိန်းစတင်နေပြီလို့အော်တိုဘာလနောက်ဆုံးပတ်မှာ Blood Money Campaign MM ကအသိပေးဆိုပါတယ်လေကြောင်းတိုက်ခိုက်မှုတွေရော့ကျသွားဖို့ Airbus ကုမ္ပဏီကိုဖိအားပေးတိုက်တွန်းကြမယ်အွန်လိုင်းဓာတ်ပုံကမ်ပိန်းစတင်ပါပြီအကြံဖတ်စစ်အုပ်စုကလေရင်နေဝယ်ယူနေတဲ့တရုတ်အစိုးရပိုင် ABIC ကုမ္ပဏီမှ Airbus အနေနဲ့ယင်းနှိမ့်ညွတ်မှုတွေရပ်တန့်ပြီးလူအခွင့်အရေးစံနှုန်းတွေကိုလေးစားတဲ့အနေနဲ့လုံနိုင်တဲ့အယိုးရှင်ဆုံး ABIC နဲ့လမ်းခွဲဖို့ကို YB PR ပေးတိုက်တွန်းကြဖို့ online photo campaign လာပါပြီလို့ဆိုပါတယ်။ campaign မှာပါဝင်ရအဆင့်တွေကို Black Money Campaign MM page တွင်အသေးစိတ်ရှင်းလင်းဖော်ပြထားပါတယ်ခင်ဗျာ။ဆက်လက်ပြီးအကြံဖတ်စစ်အုပ်စုကလူအခွင့်အရေးချိုးဖောက်မှုများကိုအရှိန်ဟုန်ပြင်းစွာဆက်လက်လှုပ်ဆောင်လျက်ရှိတဲ့သတင်းကိုတင်ပြပေးပါမယ်။အကြံဖတ်စစ်အုပ်စုကလူအခွင့်အရေးချိုးဖောက်မှုများကိုအရှိန်ဟုန်ပြင်းစွာဆက်လက်လှုပ်ဆောင်လျက်ရှိတယ်လို့ AAPP ကဖော်ပြပါဗျ။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း၏မှတ်တမ်းနှင့်သုတေသနဌာနမှစောင့်ကြည့်လေ့လာမှုအရအကြံဖတ်စစ်အုပ်စုကလူအခွင့်အရေးချိုးဖောက်မှုများကိုအရှိန်ဟုန်ပြင်းစွာဆက်လက်လှုပ်ဆောင်လျက်ရှိရာပြီးခဲ့သည့်သတင်းပတ်အတွင်းတိုင်းနှင့်ပြည်နယ်အချို့၌လေကြောင်းဖြင့်ပစ်ခတ်တိုက်ခိုက်မှုများအပြင်မြေပြင်မှစစ်ကြောင်းထိုးဝင်ရောက်မှုများကြောင့်ရဲသားပြည်သူထိခိုက်ဒေဆုံးမှုများများပြားလာသည့်အပြင်နေရက်စွန့်ခွာထွက်ပြေးတန်းရှောင်နေကြရသည့်ဒေသခံပြည်သူအရေအတွက်လည်းပုံမှုများပြားလာတယ်လို့အတည်ပြုဆိုနိုင်ပါတယ်အလားတူပင်ရခိုင်ပြည်နယ်နှင့်ချင်းပြည်နယ်တို့၌နှစ်ဖက်တိုက်ပွဲများကြောင့်ဒေသခံအများအပြားထွက်ပြေးတန်းရှောင်နေကြရပြီးတိုက်ပွဲအတွင်ပိတ်မိနေသူများလည်းရှိပြီးစစ်အုပ်စုကဒေသခံပြည်သူများကိုထွက်ခွာခွင့်ကန့်သတ်ပိတ်ပင်ထားကြောင်းသိရှိရပါသည်။ထို့အပြင်စစ်အုပ်စုကစစ်ရေးပြင်းမှန်မဟုတ်သည့်အဆောက်အုံများကိုလည်းရည်ရွယ်ချက်ရှိရှိဦးတည်တိုက်ခိုက်မှုများပြုလုပ်လျက်ရှိပြီးအော်တိုဘာလ25ရက်နေ့တွင်ကရင်ပြည်နယ်ဖားပုံမြို့နယ်စောပွဲတဲကျေးရွာကိုတိုက်လေရင်ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရာခရစ်ယာန်ဖျားကြောင်းမူโจကြောင်းအပါဝင်အဆောက်အုံ6ခုထိခိုက်ပျက်စီးခဲ့ရပါတယ်ခင်ဗျာ
ယခုနောက်ဆုံးသတင်းအနေဖြင့်ပြင်သစ်နိုင်ငံမှာကျင်းပတဲ့တော်လန်သတင်းကျယမုံငွေရှာဖွေပွဲအောင်မြင်စွာကျင်းပပြီးစီးခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။ပြင်သစ်နိုင်ငံမှာကျင်းပတဲ့တော်လန်သတင်းကျယမုံငွေရှာဖွေပွဲအောင်မြင်စွာကျင်းပပြီးစီးခဲ့တယ်လို့ပြင်သစ်အန်ယူဂျီကိုယ်စားလှယ်မန်နန်းစုမောင်အောင်ကဆိုပါတယ်။အော်တိုဘတ်20ရက်နေ့တော်လန်သတင်းကျယမုံငွေအတွက်ဦးဆောင်စီစဉ်သူပြင်သစ်
Pawin. Pubong Song Yakejadu, Biende Yam Yama Dolay, Midazu Wimyane, Biende Lumumia Along, a two the pin, Yamung Wimyamia Yashibu, Yama Asa Asa, May Muzon, Chapu Yangcha Bigay Dumia. Lumia Se Winza Aung, Mimi Tati, and Nubian Yapin, Api Pawinge Dumia. Abadea, Api Pubong Pawinge Dumia. Along Tio Chinzigu, Jesu Toot in Liza Yabare. Dolay Jalarane Mia, Yamung with Sella Lu and Nida Pillu, Yare Baga, Shire Kon Anne Sella B, Supong Chita Jamelu, Bindis Saya, and Uji Kuzale, Manansu Mo Anga Sotabare Kamia. A good day, Yagate the Renwego, Radio and Uji the Rendout, Minti Hama, people Tara Pipare Kamia.